ကက်စတင်တိုးဒေတူကနေပြန်လဲကြိုးလိုက်ပါတယ်ဒေတူမှာတော့ကျွန်တော်တို့တယောက်ချင်းစီတိုင်းအတွက်ကအော်ဒီရှင်ရှိပါတယ်အော်ဒီရှင်ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ညဘက်မှာမိဘုံဘွဲလေးတူစီတင်ထားပါတယ်မိဘုံဘွဲလေးနဲ့ကျွန်တော်တို့နှုတ်ဆက်ကြမှာဖြစ်ပါတယ်ပါညီမကတော့ Mary မျိုးပါညီမကတော့ရန်ကုန်ကပါရှင်ညီမအကြိုက်ဆုံး character ဆိုလို့ရှင်တော့လို drama လေးလည်းကြိုက်တယ်ဗောနော်ပြီးတော့ဟိုဟိုလိုပြောမလဲရိုး character လေးတွေလို့ចောင်းစီယာမာလို့ညီမမလုပ်ဘူးသေးတဲ့ဟာလေးဗောနော်အဲ့လိုလေးစသဘောကျပါတယ်ဟုတ်ညီမနာမည်ကတော့ Song Tuta Jaw ပါအဲ Sweetie လို့လည်းခေါ်လို့ရပါရှင်အဲဟုတ်ကဲ့အဲ drama ဗောနော်ဟုတ်ကဲ့ဟုတ်ညီမစင်ခဲ့ပါရှင်ညီမနာမည်ကတော့အာချစ်ချစ်လို့ခေါ်ပါတယ်နာမည်ကြီးကတော့တစင်ချောစုပါရှင့်ခစ်ဟောင်းထဲမှာပဲရှိမှတင်တယ်ဟိုကိုလွေမိုးတို့ကိုဒွေးတို့ဟုတ်နော်နာမည်ကတော့ပို့တာပါအာတရုပ်ဆောင်ရမယ်ဆိုလို့ရှင်တော့ဟိုတော့ကို challenge ပေးမဲ့ character ရေသဘောကြရဲအဲ့လိုဟိုတက်တက်မမက်ရေလို့တော့အဲ့လိုလုံးချင်တယ်ဆိုတာမရှိဘူးပေါ့နော်ပေးလာ character တွေကိုတော့အဲ့လို try ကြည့်ချင်တယ်ဒါပေမဲ့ဟိုတခုပြောပါဆိုရင်တော့ feelingcharacter ကိုတယောက်ဆောင်ရကြိုက်တယ်နောက်ပြီးတော့အဲ့လိုရုပ်တည်ရေးနဲ့အဲ့လိုဟာတလုံးရတဲ့ character မျိုးတွေသဘောကျတယ်ဒီလားပါရှင်ညီမနာမည်ကတော့တထက်ဦးကြီးပါအရင်ကတော့အဲ့လိုကြောင်ကြာလေးလောက်ပဲညီမရိုက်ပြီးတော့တယောက်တော့မဆောင်ဘူးဟုတ်ညီမနာမည်ကတော့ချွေးဝီပိုင်လို့ခေါ်ပါရဲ့အဲသူများရေကတော့ပိုင်လို့ခေါ်ပါရဲ့ရှင့်ကိုအနုပညာလှူချောင်းမှုကတော့အရင်တော့ပေါ့နော် shop လင်းနေပါရိုက်ဖူးပါရဲ့ရှင့်ညီမနာမည်ကတော့စုမြက်ရှိပါတယောက်ဆောင်ရမယ်ဆိုလို့ရှိရင်ညီမ drama အပိုင်းကိုကြိုက်ပါရဲ့ရှင့်ဟုတ်ပြီးလို့ရှိရင်ညီမ horror ဘက်ကိုလည်းကြိုက်တယ်ပေါ့နော်ညီမနာမည်ကတော့မျိုးစုမြက်ပိုင်းပါညီမကိုအခွင့်အရေးပေးတဲ့အချိန်ကြည့်ရောအဲဒါညီမအချိန်လုတ်ကိုင်းနိုင်လို့ရနိုင်တဲ့အချိန်နေကြည့်ပေါ့နော်နောက်ဆုံးကြိုးစားလို့ရနိုင်တဲ့အချိန်ကြည့်ကြိုးစားအောင်မယ်လို့စဉ်းစားရပါတယ်ဆိုအားချက်နားထောင်ရတော့ကိုသဘောကျပါတယ်မင်္ဂလာပါကျွန်တော်နာမည်ကတော့စုထက်တင်ပါကျွန်တော်လည်းနည်းနည်း villain ဆန်တဲ့ character မျိုးတွေလည်းသဘောကျတယ်ပေါ့နော်ပြီးတော့အဲ့လိုမျိုးအစိုးရဇာလိမိတွေလည်းသဘောကျပါတယ်ဘဝကျန်းနေတို့ဘာတို့အဲ့လိုမျိုး character မျိုးတွေလည်းရပါတယ်မနာမည်ကတော့ထက်ထက်လင်းလည်းဖြစ်ပါတယ်အာတရုပ်ဆောင်ရမယ်ဆိုရင်ဒီ drama ကိုပိုကြိုက်တယ်ပေါ့နော်ကိုကအဲ့လိုအသေးကွဲပြီးကြံခဲ့တဲ့ကောင်မလေးနေရာတရုပ်ဆောင်ရှင်ပါတယ်ရှင်မနာမည်ကတော့တနည်းစုဖြစ်ပါတယ်အဓိကငငယ်လေးနေရာထက်ကိုရဲ့ပါခွဲနိုင်လဲဆိုတော့ထုတ်ပြလို့ရတဲ့ဟာမျိုးပေါ့တချင်းနှာထောင်နဲ့ရုပ်ရှင်ကြည့်ရယ်ပုံဆွဲရရှင်ဆင်ခဲ့ပါရှင်ကိုလုံနိုင်တဲ့အထီးပေါ့နော်အများကြီးကိုအသက်ကြီးလာလို့ကိုဘယ်လိုပြောမလဲကိုပါဝင်လို့ရနေတဲ့အနေထားအပိုင်းအထိလောက်သွားပြင်ပါရရှင်အဲ့တော့မပြောပြဘူးလှုပ်ရချက်ဟာရောက်ပြီဟေးသွားနေလို့ကြားပါတယ်ဆောက်ကြားလို့မင်းများလေဟေးရောက်လာစိတ်ကြောက်ပါလားစိတ်ကအဲ့ဒါလေနာစီချောင်းလို့ပြောတော့အလီလိုက်ပွဲစီလည်းမင်းညချာလီနာမဆူချေခဲ့ပါလိမ့်မလားဒီထက်တော့ဒီကောင်မော်လေးတိုက်နေတာတော့ဒီကောင်ဖြစ်နေတယ်တိုက်စီတော့ဒါကပါဦးဆက်ပြီးတော့အဲ့ဒီမှဖြစ်နေစိတ်ခါခါရေမတောင်းတိုက်နေမှာမရှိဘူးတောင်းကြရတာရှိတော့ဘူးလို့ရှိတာပါဘူးလို့ရှိတာပါလို့ဒီနေ့ကအမေအားလုံးလာမင်းလေးကောင်းလာတယ်ခပြီးရောဆက်ပြီးဒိုးလာရှိတာလေဒီကောင်ကတော့ပါဝင်တယ်လို့ပြောတယ်ဒါလို့ဒီတေဘောဟိုင်းစောင်းတောင်းပြောင်းပါမယ်ဘာလို့ဒီနေ့လိုညက်တာလဲကွာဒီကြီးပြောင်းထားတာကွာဒါကတကယ်ကနေမှပဲထိုင်တာအဲ့လိုဆိုသိရောလောက်မလောက်လဲကွာမြတ်တက်တော့ငါးချက်ကြီးပဲဒီဟိုတလောက်ပြတ်သွားဆိုတာလောက်စိတ်လဲဆိုတာဒီကကနားလို့အဲ့ဒီကြာတော့ကျတော့ဒါပေမဲ့ယူတရားရှင်ကစီးရပေါ်လိုက်လိုက်ညီညောစီးရမှာတုံးသွားပြန်ချင်အခုနေငါစီးပြောင်းလာလို့တုံးလာကြဒီမှာလောက်ပြန်ရောက်လာလို့ဒီရေယူပြန်ရောက်လာကြားထဲမှာနလာကြမိမလောက်လောက်ပါပဲလည်းကမသိဘူးပုံဘုံပြောင်းသွားလာဆိုလည်းမသိကြဘူးဒီမှာသိသွားတာအခုကလည်းသွားလာဆိုလည်းမမသိရဘူးဟုတ်ပါတယ်
မလေးတို့ပြောတာကဘယ်လိုလဲ။ပြောဒီလိုပြောတာကဘယ်လိုလဲ။ညအိမ်မမI'm sorry.